တာလီဘန်ထုံးစစ်တွေကိုတံပြန်ဖို့ကပူးနေစိန်မှာဒုံးကြီးကောက်ဝဲရေးစနစ်တက်စင်အာဖဂန်နစ္စတန်နိုင်ငံတလောမှာတာလီဘန်တွေကထုံးစစ်တွေပြင်းပြင်းထန်ထန်ဆင်နွှဲနေရာကြောင့်တိုက်ခိုက်ပြစ်လွတ်လာမဲ့ဒုံးကြီးတွေကိုတံပြန်ဖို့အတွက်ကပူးနေစိန်မှာဒုံးကြီးကောက်ဝဲရေးစနစ်တက်စင်ထားပြီးဖြစ်တယ်လို့အာနာမိုင်တွေကတင်းငွေနေမှာပြောပါရတယ်။နိုင်ငံရေး85ရာခိုင်နှုန်းကိုလက်ရှိမှာထိန်းချုပ်ထားနိုင်ပြီလို့တာလီဘန်တွေကပြောဆိုထားကြမှာပဲ။ American နဲ့မဟ <Main> ာမိတ so, <aru> ်တွ grandes, ေဟာ Afghan ကစစ်ရေးမစ e. ်ရှင်တွေကိုနောက်လာကုန်မှအဆုံးသက်ဖို့ရှိနေပါတယ်။ Taliban တွေရဲ့နယ်မြေ85%ကိုထိချုပ်နိုင်နေတဲ့ဆိုရဲပြောဆိုချက်ကိုလွတ်လပ်စွာမှန်ကန်ကြောင်းအတည်မပြုနိုင်သလို Afghan အစိုးရကလည်းပယ်ချထားပါတယ်။ Islam ခြေခံတဲ့ Taliban အုပ်စုဟာမကြတဲ့တဲ့တည်နှက်ပတ်တွေအတွင်းရုတ်ချိနယ်မြေတိမ့်ပိုင်လာမှုတွေကြောင်းမြူရော်ကာဘူးနဲ့လေစိတ်လုံးဂျုံยีအဲ့အတွက်စိုးရိမ်ပူပန်မှုတွေမြင့်တက်လာရပါတယ်။ NATO အဖွဲ့အနေနဲ့ကတော့ နိုင်ငံသားတန်နမန်တွင်ねအကူညီပေးရလုတမားတွေအတွက်ပြင်ပကဘာကိုထွက်ခွာနိုင်ဖို့အရေးပါတဲ့လမ်းကြောင်းလုံခြုံစိတ်ချရရေးဂျိုးပတ်နေရပါတယ်ခုဒေသစင်တဲ့ဒုံးကြီးကောက်ဝဲရေးစနစ်ဟာတင်းငွေနေနေမနက်နှစ်နာရီကစလို့စတဲ့အသက်ဝင်ဆောင်ရွက်ပြီးဖြစ်ပါတယ်လို့ပြည်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်ဒီစနစ်ဟာဒုံးကြီးလောင်ချတိုက်ခိုက်မှုတွေကိုတံပြန်ဖျက်ဆီးရမှာကဘာအသွင်ဝင်ကြောင်းကောင်းကောင်းတည်တည်ပြသထားနိုင်တဲ့စနစ်ပါဆိုပြီးအ í ထုတ်ပြန်ကြမှာဖော်ပြပါတယ် အသေ country, းစိတ်မှာအဲ့ဒီဒုံချီကာကွယ်ရေးစနစ်ကိုတက်ဆင်ထားပြီးဖြစ်ကြောင်းကိုပြည်ရဲဝင်ကြီးပြောခွင့်ရသူတာရစ်အာရိယန်က AFP ကိုပြောပြမှစနစ်ဟာဘလို့မျိုးအဆနဲ့ဘသူတွေလာရောက်တက်ဆင်ပေးတယ်လဲဆိုတဲ့အသေးစိတ်ကိုတော့တာဝန်ရှိသူတွေကမပြောခဲ့ပါဘူး။ဒါပေမဲ့အာဖဂန်လုံခြုံရေးတပ်ပြောခွင့်ရသူအိုမာရှင်းဝါရီကအဲ့ဒီစနစ်ကိုမိမိရဲ့နိုင်ငံသားမိတ်ဆွေတွေကပေးအပ်တာဖြစ်တယ်လို့ဆိုပါရယ်။ဒါဟာအတော်လေးရှုပ်ထွေးတဲ့စနစ်ပါ အခုတော့အဲ့ဒီစနစ်ကိုသုံးနိုင်ဖို့အတွက်ကျွန်တော်တို့စူးစမ်းနေပြီးနိုင်ငံခြားမိတ်ဆွေတွေကကွန်ညီပေးနေတယ်လို့သူကပြောပါရတယ်။ Islamic နိုင်ငံတော် IS အဖွဲ့က2020ခုနှစ်မှာကပူးမြို့တော်ကိုတိုက်ခိုက်ခဲ့တဲ့ပုံစံအတိုင်းတာလီဘန်တွေဟာနိုင်ငံတလွှားကအစိုးရတပ်ဖွဲ့တွေကိုဒုံးကျည်တွေမော်တာကျည်တွေနဲ့ပုံမှန်ဆိုသလိုပြစ်ခတ်တိုက်ခိုက်နေလေရှိပါတယ်။